ော့ share Facebook page နဲ့ YouTube channel တွေနေပြီးတော့မှပြန်လဲကျေးဇူးပါတယ်ခင်ဗျကျွန်တော်ဒီနေ့ video လေးကတော့ဒီ Google AdSense ပင်ကုတ်ထည့်နေပေါ့เนาะထည့်နေ video လေးနဲ့ဒီ Google AdSense နဲ့ပတ်သက်တဲ့ဒီတည်တည်တိတိတာလေးတွေကိုအနည်းငယ်ဒီ video လေးမှာဝေးမြပေးသွားမှာပဲဖြစ်ပါတယ်ဒီ Google AdSense ပင်ကုတ်မထည့်ခင်မှာပေါ့เนาะရှေ့မှာအဆင့်တွေအများကြီးရှိရပေါ့เนาะအဲ့ဒါလေးကိုလည်းကျွန်တော်ဟို video လေးလုပ်ပြီးတော့မှတစ်ဆင့်ချင်းကျွန်တော်တင်ပြပေးသွားရပြီเนาะပြောပြပေးသွားတဲ့ဗီဒီယိုလေးလည်းရှိပါတယ်ရှိပါတယ်အဲအလုံးချုပ်ပြီးပြောမယ်ဆိုရင်เนาะကျွန်တော်တို့ဒီပင်ကုတ်ကလေးရဖို့အတွက်ကိုပေါ့เนาะကျွန်တော်တို့ဒီ YouTube channel ကဒီ subscriber 1000 နဲ့ watch hour 4000ပြည့်အောင်အရင်လောက်ပါတယ်ပြည့်ပြီဆိုတာ ਨੇ ကျွန်တော်တို့ monetization ထက်လျှောက်ပါတယ် monetization လျှောက်လို့အောင်သွားပြီဆိုရင်ကျွန်တော်တို့ဒီဒီဟာပေါ့เนาะဒီကိုရဲ့လိမ့်စာပေါ့เนาะလိမ့်စာတိုင်းကိုဒီ Google AdSense ပင်ကုတ်ကလေးပို့ဖို့ထပ်ဆောင်ရတယ်ပေါ့เนาะထပ်ဆောင်ရတယ်အဲအဲ့လိုထပ်ဆောင်လို့မှရောက်လာပြီဆိုရင်ကျွန်တော်တို့ဒီအဆင့်ကိုရောက်မှာပဲဖြစ်တယ်ပေါ့เนาะပထမကကျွန်တော်တို့ဒီ subscriber 1000နဲ့ watch hour 4000အရင်ပြီးအောင်လောက်အောင်မယ်ပြည့်လို့မှပြည့်သွားပြီဆိုရင်ကျွန်တော်တို့ဒီ monetization ရှောက်ရတယ် monetization ရှောက်တဲ့ချိန်မှာလည်းဒီမြန်မာနိုင်ငံလိမ့်စာမြန်မာနိုင်ငံဘန်ကောက်ဒါတွေနဲ့ချိတ်ဆက်ပြီးတော့မှရှောက်လို့မရတဲ့အတွက်ကြောင့်မို့နိုင်ငံသားမှရှင်ရဲ့ကိုအတိမိတ်ဆွေပဲဖြစ်ဖြစ်ဒါမှမဟုတ်နိုင်ငံသားကနေပြီးတော့မှစားပစ်ပေးတဲ့သူတွေကိုဒါကျွန်တော်တို့ monetization ရဖို့အတွက်ကိုကျွန်တော်တို့အဲ့ရတယ်ပေါ့နော်ဒါမှမဟုတ်ကိုတငယ်ချင်းမိတ်ဆွေရှင်ရဲ့ဆိုရင်လည်းသူတို့အကူအညီတောင်းပြီးတော့မှသူတို့ရဲ့လိမ့်စာကိုထည့်ပြီးတော့ရှောက်ရတယ်ပေါ့နော်အဲ့ချိန်မှာကျွန်တော်တို့ monetization ရှောက်တဲ့ချိန်မှာပေါ့နော် Google AdSense account တစ်ခုဆိုဖွင့်ရတယ်ပေါ့နော်အဲ့ Google AdSense account မှာကျွန်တော်တို့ဒီ Google AdSense ကကျွန်တော်တို့ဒီ YouTube channel ကိုဒီ YouTube channel ထောင်ထားတဲ့လူတွေကိုပတ်စံပေးတာဖြစ်တဲ့အတွက်ကြောင့်မို့ Google AdSense မှာကျွန်တော်တို့ဒီပင်ကုတ်ရဖို့အတွက်ပေါ့နော်ဒီဟိုပါပေါ့လိမ့်စာနဲ့ပေါ့ရှောက်ရတယ်ပေါ့နော်ရှောက်တဲ့ချိန်မှာကျွန်တော်တို့ဒီပင်ကုတ်ရဖို့အတွက်ရှောက်တဲ့ချိန်မှာကျွန်တော်ဒီလိမ့်စာလေးပေါ့နော်အမှန်ကန်ထည့်ပေးရတယ်အဲလိမ့်စာကနိုင်ငံသားကကိုအတိမိတ်ဆွေရဲ့လိမ့်စာပဲဖြစ်ဖို့လိုတယ်ပေါ့နော်ပြီးတော့ဒါမှမဟုတ်လဲစာပေအပ်တယ်ဆိုရင်လည်းအဲစာပေတမဟာသူအန်သူတက်ဆိုင်နေလိမ့်စာသူထည့်ပြီးတော့လုတ်ပေးလိုက်မှာပေါ့နော်အဓိကကတော့မြန်မာနိုင်ငံလိမ့်စာမင်းရတဲ့အတွက်ကြောင့်မို့နိုင်ငံခြားဒီလိမ့်စာထည့်ပေးရမယ်အဲ့လိမ့်စာကိုကျွန်တော်တို့ဒီ monetization အောင်ရတဲ့အချိန်မှာဒေါ်လာ10ရပြီဆိုရင်ကျွန်တော်တို့ဒီ Google AdSense နေပြီးတော့မှအဲ့လိမ့်စာအတိုင်းကိုပင်ကုတ်စာအိတ်လေးပို့ပေးရပေါ့နော်ပင်ကုတ်စာအိတ်လေးပို့ပေးတဲ့ Google AdSense ဆိုပြီးတော့မှစာအိတ်လေးရှိပေါ့နော်ဒီလောက်လေးပေါ့နော်အဲ့လောက်လေးကိုမှအဲ့ထဲမှာဖြည့်လိုက်ပြီးဆိုရင်ကျွန်တော်တို့စာအိတ်ကလေးအဲထဲမှာကဏန်း6လုံးရှိရပါတော့အဲ့ကဏန်း6လုံးကိုကျွန်တော်တို့ monetization ရှောက်တုန်းက Google AdSense account မှာသွားထည့်ပေးရတယ်ပေါ့နော်အဲအဲ့ထည့်တဲ့ခါလေးကိုလည်းကျွန်တော်ပြီးရင်လောက်ပြပေးသွားမှာပေါ့နော်အဲပြီးသွားရင်အခုပေါ့နော်ဟို Google AdSense နဲ့ပတ်သက်တဲ့ဒီနည်းနည်းပါပေါ့နော်ကျွန်တော်ပြောပြပေးခြင်းနဲ့ပေါ့နော် Okay ဒီ Google AdSense နဲ့ပတ်သက်ပြီးတော့မှာပေါ့နော်ကျွန်တော်နည်းနည်းလေးရှင်းပြပေးခြင်းနဲ့ပေါ့နော် Google AdSense ကတော့အဓိကကသူကဟိုပတ်စံပေးတဲ့နေရာလို့ပြောရမှာပေါ့နော်ပတ်စံကိုယ့်ရဲ့ creator တွေ YouTube creator တွေကို Google AdSense အနေနဲ့ပတ်စံပေးတာပတ်စံဒီရဖို့အတွက်ကိုဒီ Google AdSense account မှာ ban account နဲ့တော့ချိန်ရတယ်ပြီးရင်တင်ရဝင်ဖြစ်ဖို့အတွက်ကိုဒီကျွန်တော်တို့ pin code ပို့တာကိုစောင့်ရတယ်ပေါ့နော်ပင်ကုတ်ရပြီပြီဆိုမှကျွန်တော်တို့ဒီဘန်ကောင်ကချိန်လို့ရတာပေါ့နော်ဘန်ကောင်ချိန်ပြီပြီဆိုမှကျွန်တော်တို့ဒီဘန်ကောင်ကိုတရားဝင်ချိန်ပြီးသွားပြီချိန်ပြီးသွားတဲ့အချိန်မှာကျွန်တော်တို့ဒီဟိုပါပေါ့နော်ဟိုဒေါ်လာ100ပြည့်ပြီဆိုရင်ကျွန်တော်တို့ရဲ့ဒီဘန်ကောင်တွေကိုဒီ Google AdSense နေပြီးတော့မှကျွန်တော်တို့ဒီဒေါ်လာလေးပေါ့နော်ထည့်ပြီးရပေါ့နော်ကိုရတဲ့လောက်ဒေါ်လာပေါ့နော်ဥပမာဒေါ်လာ100ရရင်ဒေါ်လာ100သူတို့တစ်လပြည့်ပြီဆိုရင်ထုတ်ထည့်ပေးမယ်ပေါ့နော်အဲ့ချိန်မှာကျွန်တော်တို့ဒီ Google AdSense ကပေါ့နော်ဟိုဘယ်လိုလဲဆိုတော့ Google AdSense ကဟိုဒီပထမတစ်လပေါ့နော်ဒီတစ်လကိုဥပမာကျွန်တော်ဒီဟိုနိုဝင်ဘာလပေါ့နော်နိုဝင်ဘာလမှာရတာတဲ့ပတ်စံကိုကျွန်တော်တို့ဒီဇင်ဘာမှာဒီဇင်ဘာ27မှာကျွန်တော်တို့ကနေပြီးတော့မှအလန့်ပို့ပေးတယ်ပေါ့နော်အဲ့ဒါဆိုတော့ကျွန်တော်ဒီနိုဝင်ဘာ1ရက်ကနေနိုဝင်ဘာ30အထိဒီရက်ဟာအတွက်ကိုကျွန်တော်တို့အဲ့ဒီနိုဝင်ဘာလအကုန်မှာပေးရမှာဟုတ်ပဲနဲ့ဟိုဘက်ဒီဇင်ဘာလ27ရက်လောက်မှာသူကပေးတာပေါ့နော်ပေးတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီမှာလည်းကျွန်တော်တို့ချို့ကလည်းဒါနားမလည်တာလေးဖြစ်နေပေါ့နော်ရှုံနေတာလေးရှိရပေါ့နော်အဲ့အရာလေးကိုဒါပစံပေးတဲ့လလေးကိုကျွန်တော်တစ်ချက်ပြောပြပေးသွားတာပါဟုတ်ပြီအခုကျွန်တော်ဒီ Google AdSense
เป็นก็กูบอกเนาะฉันรู้ดีเอามาในที่เอาว่ารู้ถนัดเสพที่วิสุยกูไปเส้นในพี่ออกมาที่เป็นก็ปูไปบอกเนาะไอ้เป็นก็กลายฉันรู้อันนี้ซะตัวบ้านนับประการในรีเบตเป็นปูไปไม่รู้เปล่าเลยบอกเนาะรีเบตส่วนในซะตลาดเราโดนจ่าเลยถ้าเราไหนงานมอมูทีวีไหนงานตั้งไหนงานเนี่ยตั้งไหนงานพอมูทีวีออกมาที่กูไปเส้นเป็นก็ยาละจริงกันนี่ดามีอะไรใช่บอกเนาะชูจ้าเลยเจ้าที่ขนาดในยาเลยบ่เนาะเจ้าส่วนนี้ต้องบรรเลาบ่เนาะนับเป็ดจ่อต้องบรรเลาเนี่ยที่กูแค่สั่งเป็นกูยาเลยบ่เนาะยาเลยส่วนถ้าเจ้าเนี่ยที่แชนเนี่ยตัวมหูบ่เนาะเจ้าเนี่ยเสียบ่เนาะตัวเนี่ย YouTube แชนเนลิโอเจ้าชอบไปอ่ะบ่เนาะตัวว่า US เลซ่าเนี่ยตัวว่าชอบเลยบ่เนาะUS เลซ่าเนี่ยชอบได้เฉยมาขนาดไปบ่เนาะตัวมอนิเตอร์ชิ้นส่วนเลยตีเยอะไปจ่าเลยออกมาเลยพี่ว่าดีดอลลาร์จะเสพี่ด่าเลยตัวเมียนะวะเนาะเมียเนาะข้าจ่ารอดีพี่ด่าดอลลาร์จะเสแทบจะตัวได้ใช่ไหมโอ้ตู้ดีว่าบ่เนาะตู้ยังเล่นซาได้ดีกูเวสแอนเนี่ยเป็นก็ปูไปเลยเดี๋ยวบ่เนาะไอเป็นก็กูจะเนาะดีเทปีถ่ายบ่เนาะอะไรอยู่ถ้าเราพามาแคบบ่าวตู้ยังดีกูเวสแอนเนี่ยวันไรบ่กูเวสแอนเนี่ยวันบีบีส่วนตัวเนี่ยดีโฮมมาบ่เนาะเอามาที่ verify ซุบิออกมาบ่เนาะเปลี่ยนซุบิออกมาไอ้เนี่ยมาดีเป็นกก6ลงย้ายเทไว้ย้ายเทบีไว้ตัวอ่ะ Samsung นี่ไล่ตาเนี่ยดาปีทวายบ่เนาะปีทวายพี่เจ้าดีดอลลาร์10อะแท้กูเป้ Samsung มาดอลลาร์10อะแท้ยาไปซุงเอ๋เจ้ารู้ที่ว่าแบงค์อัคเช็คขึ้นยาออกมาบ่เนาะแบงค์อัคเช็คลงยาไปไว้เจ้ารู้ที่ดอลลาร์ดิပြည့်ပြီတရားတရားပြည့်ပြီဆိုရင်ပေါ့နော်ဒေါ်လာတရားတရားပြည့်ပြီဆိုရင်ကျွန်တော်တို့ထုတ်လို့ရမှာပဲဖြစ်တယ်ပေါ့နော်ဟုတ်ကဲ့ပါဒီဗီဒီယိုလေးကတော့ကျွန်တော်ဒီ Google Adsense Bank Account ထည့်နေလေးနဲ့ပေါ့နော်ဒီအစဆုံးပေါ့နော်ဒီတည်တည်ဓာလေးတွေကိုကျွန်တော်နေပါဝင်မြပေးသွားတာပဲဖြစ်တယ်ပေါ့နော်အဲဒီတချို့မသိရဲ့အရာလေးတွေရှင်လဲကျွန်တော်ရဲ့ဒီ comment နေပြီးတော့မှာမေးထားနိုင်ပါတယ်ကျွန်တော်အားတဲ့အချိန်ဒီမှာပေါ့နော်ကျွန်တော် reply ပြန်ပေးထားပါမယ်လို့ပြောချင်ပါတယ်ခင်ဗျဒီ view လေးကတော့ဒီလောက်ပါပဲအခုကျွန်တော်ညခင်ရိုက်နေတာပေါ့နော်ညခင်ရိုက်နေတဲ့အတွက်ကြောင့်မို့အတန်လည်းအရင်မကျေဘူးပေါ့နော်အတန်အရင်မကျေဘဲနဲ့ပြောနေရပဲဖြစ်ပါတယ်ဒါကြောင့်မို့ဒီ view လေးကတော့ဒီလောက်ပါပဲနောက်တစ်ပတ်မှာပြန်ဆုံမယ်ပေါ့နော် See you next week